ပထမဦးစွာတတမိမိတို့ကိုမင်္ဂလာပါလို့နှုတ်ဆက်လိုက်ပါတယ်ဒီကနေ့ဦးပြောပြမှာကတော့မောင်ဖိုးလုံးနဲ့ကြက်ကလေးဆိုတဲ့ပုံမြင်လေးဖြစ်ပါတယ်တခါတော့ကရွာလေးတူမှာမောင်ဖိုးလုံးဆိုတဲ့ကလေးငယ်လေးတယောက်နေထိုင်တဲ့ကွယ်မောင်ဖိုးလုံးဟာအရန်သဘောကောင်းပေမဲ့အလွန်အမင်းမေ့တတ်သူဖြစ်ပါတယ်ဒီလိုနဲ့နေ့တစ်နေ့ရဲ့မနက်ပိုင်းတစ်ခုမှာတော့မောင်ဖိုးလုံးရဲ့အမေကဖိုးလုံးရေဈေးသွားပြီးကြက်တကောင်သွားဝယ်ပေးနော်အမှားလဲမလုံမိစေနဲ့လို့မှားလိုက်ပါတယ်မောင်ဖိုးလုံးကလည်းခေါင်းညှိပ်ပြီးဟုတ်ကဲ့အမေကြက်လို့သုံးခါတောင်ပြန်ပြောလိုက်တယ်ဒီလိုနဲ့မောင်ဖိုးလုံးလည်းကြက်ကိုသွားဝယ်တာပေါ့လမ်းရောက်တဲ့အခါမှာတော့ခွေးတစ်ကောင်ကဟောင်းနေတယ်ကြောင်တစ်ကောင်ကလည်းညောင်းလို့အော်နေတာပေါ့တကြားလုံးရောက်နေတဲ့အတော်ကြီးကလည်းခလေးကြီးတကြားလုံးဝယ်မလားလို့လှမ်းမေးလိုက်တယ်ဒီလိုနဲ့မောင်ဖိုးလုံးရဲ့အုံနှောက်ထဲမှာတော့ကြက်ဆိုတဲ့စကက်လုံးကိုမေ့ပြောက်သွားတာပေါ့ဈေးရောက်တဲ့အခါမှာတော့မောင်ဖိုးလုံးကဦးလေးတယောက်ကိုမေးတဲ့ဦးလေးကြီးအဲ့ဒီအော်ပြီးပြန်တက်တဲ့အကောင်ရှိလားတဲ့ဦးလေးကြီးကစဉ်းစားပြီးပြန်ဖြေတဲ့ငှက်လားမောင်ဖိုးလုံးကဟုတ်ဒါပေမဲ့အိမ်မှာချက်လို့ရတဲ့ဟာဦးလေးရဲ့ဒီလိုနဲ့ဦးလေးကြီးကစဉ်းစားပြီးဘဲတစ်ကောင်ပေးလိုက်တာပေါ့မောင်ဖိုးလုံးကဟုတ်ပြီဒါပဲဆိုပြီးဘဲကိုယူပြီးအိမ်ပြန်လာတာပေါ့အိမ်ရောက်တော့အမေကကြည့်ပြီးအံ့ဩသွားတာပေါ့ဖိုးလုံးအမေကကြက်ဝယ်ခိုင်းတာလေဒါကဘဲမဟုတ်ဘူးလားလို့မေးလိုက်တာပေါ့မောင်ဖိုးလုံးဟာမျက်လုံးပြူးပြီးဒါကြက်မဟုတ်ဘူးလားအတောင်ရှိတယ်အတန်လဲထွက်တယ်လေအမေရဲ့အဲ့ဒီအချိန်မှာဘဲကဂတ်လို့ထအော်လိုက်တော့အားလုံးရေမောသွားကြတာပေါ့ဒီလိုနဲ့မောင်ဖိုးလုံးရဲ့အမေကလည်းတားရီဒီတစ်ခါတော့ရှိပါစေတော့နောက်တစ်ခါဆိုရင်တော့မမေ့နဲ့နော်လို့ပြောလိုက်ပါတယ်မောင်ဖိုးလုံးလည်းခေါင်းကုပ်ပြီးဟုတ်ကဲ့အမေနောက်တစ်ခါဆိုရင်စာရွက်မှာရေးပြီးသွားမယ်လို့ပြောလိုက်ပါတယ်မောင်ဖိုးလုံးဟာမေ့တတ်သူဖြစ်ပေမဲ့သူ့အိမ်ရဲ့မိသားစုကိုတော့ပျော်ရွှင်စရာအခိုက်အတန့်လေးကိုပိုင်ဆိုင်စေနိုင်ခဲ့ပါတယ်အားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေခင်ဗျာ